မင်္ဂလာပါခင်ဗျာကိုရီးတန်းသူ YouTube Channel မှာကြိုဆိုပါရစေ Welcome to the Black Cat YouTube Channel အကယ်၍တင်ဟာအမြင်အာရုံမတန်ဆန်းသူတယောက်ဖြစ်ခဲ့မယ်ဆိုရင်တော့ Don't forget to subscribe my channel Let's move to the brighter day and the better life ဟုတ်ကဲ့ကိုရီးတန်းသူ YouTube Channel ကိုကြည့်ရှုလေ့လာနားဆင်နေတဲ့အများအားမတန်ဆန်းသူဘွားတို့မျက်မြင်ကြီးကိုမောင်မောင်များနဲ့တကွာတခြားမိတ်ဆွေများအားလုံးပဲမင်္ဂလာပါကျွန်တော်တို့အတုံးဝင်သော MVD add-on များအပိုင်းရဲ့ကျွန်တော်တို့ဒီဥစားပေါ့နော် emoji အပိုင်းနေပေါ့နော်ကျွန်တော်တို့ add-on emoji add-on လေးအကြောင်းကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဒါကကျွန်တော်တို့အရင်တော့ကျွန်တော် window မှာ default ပါတဲ့ဒီဥစားပေါ့နော် emoji တွေပေါ့နော် emoji ဆိုတာကျွန်တော်တို့ဟိုစိတ်ခံစားမှုကိုပြတယ်ပြုံးတာမဲ့တာဝမ်းနေတာဝမ်းသာတာဟာလာတခုခုပေါ့နော်ဒီပုံလေးတွေနဲ့တရုပ်ဖော်ပုံလေးတွေနဲ့ပြတဲ့ဟာပေါ့နော်တကယ်တော့ကျွန်တော်တို့ဒါအမျက်မြင်တယောက်အတွက်ကတော့တအားကြီးဘယ်လိုပြောမလဲအရေးပါအရာရောက်တဲ့ဟာတော့မဟုတ်လောက်ဘူးသို့တော့ကျွန်တော်တခြားလူတွေနဲ့သို့မဟုတ်ကျွန်တော်တို့ဒီတခုခုပေါ့ဟိုဖော်ပြချက်တခုခုလုပ်တဲ့အခါကျလို့ရှိရင်တော့ဒီတမန်မြင်တဲ့လူတွေကိုစာတွေပါရေးပြတဲ့အခါကျလို့ရှိရင်ဒီလို emoji လေးတွေနဲ့ဆိုတော့နည်းနည်းပို့ပြီးတော့ဘာညာတော့မဟုတ်ဘူးဗျာနည်းနည်းလူချိန်တာပေါ့အဓိကတော့အဲ့ဒါပါပဲလူချိန်အောင်လုပ်တာပေါ့နော်ဒါကမှ emoji ကောင်းပေါ့နော်အဲ့ဒါကကျွန်တော်တို့ဒီ add-on ပေါ့နော်ထုံးစံနဲ့ description မှာချပေးထားမယ်ကိုယ် download ဆွဲကြပါသူ့အသုံးပြုတဲ့ပုံစံကတော့ကျွန်တော်တို့ဒီပေါ့ကျွန်တော်အဲ့ဒါလေး add-on လေး install လုပ်ပြီးရင်ကျွန်တော်တို့စာတွေပါရေးတယ်ပေါ့နော်အဲ့တော့ hello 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 question how are you ba no hello how are you hello how are you h no blank hello how are you blank အော် hello how are you အနောက်မှာကျွန်တော်ပြုံးတဲ့ဟာလေးထည့်ခြင်းလဲဆိုရင် तू อ่ะဒီ emoticon လေးကျွန်တော်ဟိုဟာ add on လေးထည့်ပြီးရဲဆိုလို့ရှိရင် तू อ่ะဘာလို့လို့ရပြီလဲဆိုလို့ရှိရင်ဟိုဟာပေါ့အများအား control all ခြင်းလဲMVDA ပေါ့နော် MVDA plus i insert emoticon dialog filter insert emoticon ပေါ့နော် emoticon ကျွန်တော်တို့ already open check out plus နော်ကျွန်တော် tab ခုံလိုက် all radio button check standard radio button check out plus standard amateur radio button check out plus all radio button check out plus အဲ့တော့ all ဆိုတဲ့နေရာမှာကျွန်တော် tab တစ်ခါတော့ click plus green face semi type colon happy face with open mouth and squinting not happy face with open smiling face with smiling eye semi type colon emoji semi characters colon smiling face happy smiling face with smiling eye semi type smiling face with smiling eye မှာနော် up down arrow လေးနဲ့ယူရဲကျွန်တော်တို့အဲ့ဒါလေးကို okay button tab ခုံရင် okay ဖြစ်သွားတယ်အဲ့တော့ကျွန်တော် tab ခုံလို့ okay ပေးလိုက်ပြီဆိုလို့ရှိရင်ဒီမှာ hello ဟာရဲ့အနောက်မှာကျွန်တော်တို့ and key နဲ့စာကြောင်းရဲ့အဆုံးလေးသွားပြီးတော့ paste ချလိုက်မယ်နော်Hello how are you smiling face with smiling eyes Hello how are you smiling face with smiling eyes Hello how are you ဒီအနောက်က smiling face with smiling eye ပါနော်အဲ့ဒါလေကျွန်တော်တို့ဒီ Facebook တို့ဘာတို့မှာလဲဟိုဖြစ်တယ်ပေါ့နော်အဓိကတော့အဲ့ဒါပါပဲဗျာကျွန်တော်တို့ emoji ကိုကျွန်တော် on off ကတော့MVD နဲ့ E နဲ့ emoticon on emoticon on Hello how are you smiling face with smiling eyes နော် emoticon off emoticon on ဒါကတော့အဖွင့်ပိတ်ပေါ့နော်ဒီကောင်ကဘာလဲဆိုလို့ရှိရင်တချို့ကဒီပုံနဲ့မဟုတ်ဘဲနဲ့ဒီဟိုအခေရလေးနေပေါ့နော် colon တို့ right baron တို့အဲ့လိုမျိုးရေးတာရှိတယ်လေအဲ့ဒါလေးတွေကိုသူကဖတ်ပြီးတာနဲ့တူတယ်နော်ဟိုဘာပဲဖြစ်ဒီ addon လေးကလည်းခုနကျွန်တော်ပြောခဲ့သလိုမျိုးအရင်ရင်းဟွာမဖြစ်ရင်တော့မှဗျာအဲဘိုင်းညာမဟုတ်လူချိန်တဲ့အနေထားမျိုးလေးပေါ့နော်စာတွေပါရေးတဲ့အခါလေဆိုတော့ဒီ MVD addon MVD သုံးတဲ့တငယ်ချင်းတွေကတော့ဒါနှစ်တိုင်တော့လည်းသုံးပေါ့နော်ဒီ window မှာ default ပါတဲ့ဟာတော့ကျွန်တော်ဟို YouTube channel မှာကျွန်တော်တင်ပေးထားတာရှိတယ်ပေါ့နော်အဲ့ဒါလေးလည်းတွားပြီးတော့လေ့လာကြည့်လို့ရတယ်ပေါ့နော်ကိုယ့်ကိုရှာဖွေလေ့လာကြည့်ပေါ့ဆိုတော့ဒီဟာလေးကိုကျွန်တော် description မှာချပေးထားတယ်အဓိကတော့အဲ့ addon install လုပ်ပြီးသွားလို့ရှိရင်ကျွန်တော် MVD နဲ့ i နဲ့နှိပ်ပြီးတော့ကိုလိုချင်တဲ့ဟိုလိုက်ရှာပေါ့နော်လိုက်ရှာပြီးတော့မှကိုလိုချင်တဲ့ဟာလေးရရင် tab ခုံပြီးတော့ okay ပေးလိုက် okay ပေးလိုက်ရင်သူကတန်းပြီးတော့မှကိုလိုချင်တဲ့နေရာကိုရောက်သွားတာမဟုတ်သူက clipboard မှာ copy ဆွဲသွားတာနော်ကိုလိုချင်တဲ့နေရာမှာ paste သွားချရုံပဲပေါ့နော်Hello, how are you? Blank. I space am space o t space f e e l i n g space double e l l dot. I am not feeling well. I am not feeling well. Why not? Blank. I am not feeling well. Blank. Emoticon. Insert emoticon dialog. Filter all radio button. Standard radio button. Check images radio button. Check list of smileys. Images radio button. Standard all radio. List of smileys. Grinning face s. Smiling face s. Smirking face s. Slightly smiling s. Smiling face with heart shape s. Sleepy face semi s. Shrugging emoji s. Smiling face with open s. Smiling face with open s. Sleeping face semi. Busy face. Astonished face semi. Worried face semi. Frowning face with open. Anguished face semi. Face with open mouth. Grimacing face semi. Confused face. Hushed face semi. Type broken heart semi. Type pulsating heart semi. Beating heart semi. Two heart semi. Type cold heart with arrow semi. Type purple heart semi. Type red heart semi. Type colon emoji semi. Grinning face semi. Type all radio button. Check standard radio button. Check all radio button. Images standard radio button. Images list of grinning face semi. Happy face with open. Happy face with open. Smiling face. Smirking face s. Slightly smiling face. Smiling face with S, sleepy face semi, S, shrugging emoji semi, type colon, emoji semi, characters, disappointed face semi, type disappointed face semi, type colon. Do my disappointed face, man. Okay, button. Okay, be like, man. Space, press on the button. Blank, I am not feeling well. I am not feeling well yet now. Blank. And maybe. Space, try like, man. Blank, I am not feeling well, not disappointed face. Disappointed face, right? စိတ်ပြတ်အားငယ်နေတဲ့မျက်နှာပေါ့လေအဲ့လိုပုံစံမျိုးလေးပေါ့နော်ဒါကတော့
emoji နေနဲ့ကျွန်တော်တို့ဒီဘောမှာ MVD add-on တစ်ခုအနေနဲ့တောင်းတာကိုကျွန်တော်ပြပေးခဲ့တာဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဗျာနောက်မှပြန်တွေ့ကြတာပေါ့တော်တော်